အားလုံးပဲမင်္ဂလာပါအလင်းကချန်နယ်ကနေကြိုဆိုလိုက်ပါတယ်ကျွန်တော်အခုတင်ဆက်ပေးမှာကတော့စီးရီးယာဒီတိန်လင်းလင်းသင်းမော်အမေရိကန်ရဲ့ပူပေါင်းတက်ဖြတ်မှုအပေါ်တရုတ်သတိပေးလိုက်တဲ့အကြောင်းပဲဖြစ်ပါတယ်ပစိဖိတ်သမုဒ္ဒရာတွင်၌ဒီတိန်ရဲ့လင်းလင်းသင်းမော်တစီတက်ဆွဲမည်အစီအစဉ်သည်အလွန်အနည်းများသောလှုပ်ရှားမှုဖြစ်လိမ့်မည်ဟုဒီတိန်ဆိုင်ရာတရုတ်သံမကြီးကသတိပေးပြောဆိုလိုက်ကြောင်းစနေနေ့ထုတ်သတိသတင်းစာတွင်ဖော်ပြခဲ့ပါသည်။ယူရရှိတရုတ်ချိန်တန်းတန်တမန်ရှုရှောင်းမင်းကလန်ဒန်ကဒီနေ့ကုန်ပိုင်းမှာဥရောပသမဂ္ဂနဲ့ကုန်သွယ်ရေးဖြတ်တောက်လိုက်ချိန်မှာတရုတ်ပေါ်စီးရီးယားတက်ဖြတ်နာတွေလှုပ်ပြီးအမေရိကန်နဲ့မပူးပေါင်းတင်ပါဘူး။ဥရောပသမဂ္ဂကနေခွဲထွက်ပြီးနောက်ပိုင်းမှာ UK ကကမ္ဘာမှာအရေးပါတဲ့ကန္နာကနေပါဝင်ကြုံမှာပါဒီလိုလှုပ်ရက်ကအရေးပါတဲ့ကန္နာမှာပါဝင်ဖို့လှုပ်တဲ့နီလန်မဟုတ်ပါဘူးသတိတင်းဌာနနဲ့အင်တာဗျူးတွင်ဖြေဆိုခဲ့ပါတယ်ပြည်တွင်းစစ်ဘက်ရေးရာစီမံခန့်ခွဲသူများသည့်တရုတ်ကိုစန့်ကျင်ရေးနိုင်ငံတကာမှာမေးရအစိပ်ပိုင်းတရက်အဖြစ်ပစိဖိတ်သမုဒ္ဒရာ၌ HMS Queen Elizabeth လင်းဒင်သင်းမောကိုတက်ဆွဲရန်အစီအစဉ်များကြံစီထားကြောင်းခုတစ်ပတ်တွင်သတိတင်းစာကဖော်ပြခဲ့ပါတယ်ပေါင်3.1ဘီလီယံတန်ဖိုးရှိတဲ့ရေရင်သည်ပွဲဥထွက်တက်ဖြတ်မှုကိုလာမည့်နှစ်တွင်စတင်ရန်ရာထားပြီးတောင်တရုတ်ပင်လယ်အတွင်းရေကြောင်းသွားလာရေးလွတ်လပ်ခွင့်ပေါ်စိုးရိမ်မှုများရှိနေစဉ်ရွက်လင်ခြင်းဖြစ်ပါတယ်။ဒါ့ပြင်လန်ဒန်နှင့်ပေကျင်းကြားကိစ္စရဲ့အများပြားပေါ်တင်းမာမှုများမြင့်တက်လာပြီးအမေရိကန်တရုတ်ဆက်ဆံရေးတည်တည်သာယိုယွင်းလာခြင်းနှင့်အဆိုပါလင်းလင်းသင်းမောကိုအမြဲတစေအခြေချထားရန်အလားအလာရှိပါတယ်။ဒီရင်ဒီအင်ဂါနီကအမေရိကန်ရဲ့ PR ပေးမှုကိုလက်ခံရန်တန်ထိတ်တန်ပြုခဲ့ပြီးတရုတ်သတိပေးနေသည့်ကြားမှာ 5G ကွန်ရက်မှာဟာဝေးကုမ္ပဏီရဲ့ဆက်သွယ်ရေးပစ္စည်းများကိုဖယ်ရှားရန်ညွှန်ကြားခဲ့ပါတယ်။ Network it has backtracked on a plan ချူချောင်မင်ကအဆိုပါကိစ္စနဲ့ပတ်သက်ပြီးစိတ်ပြက်ဖွယ်ကောင်းကြောင်းနဲ့မှားယွင်းသောဆုံးဖြတ်ချက်ဖြစ်ကြောင်းဒီတိန်တွင်တရုတ်ကုမ္ပဏီများရဲ့ပေါင်ဘီလီယံပေါင်းများစွာတန်တဲ့ယင်းဤမြုပ်နှံမှုဆုံရှုံလိမ့်မည်ဟုခံမှန်းကြောင်းဟာဝေးသည်တခြားတရုတ်ကုမ္ပဏီများအတွက်ဥပမာတစ်ခုဖြစ်ကြောင်းနှင့်ယခုကအစစအရာရာပြောင်းလဲကုန်ပြီဖြစ်ကြောင်းသတိသို့ပြောကြားခဲ့ပါသည်တရုတ်သည်ဗြိတိန်ကိုလိုနီဖြစ်ခဲ့သောဟောင်ကောင်ပေါ်အငင်းပွားဝယ်နိုင်ငံသားဥပဒေပြဋ္ဌာန်းပြီးနောက်တရုတ်နှင့်ဗြိတိန်ကြားအဆိုပါကိစ္စနှင့်ဆက်လင်းပဏိပက္ခဖြစ်နေကြပါသည်ဗြိတိန်ကဟောင်ကောင်ပြည်သူများကို၎င်းတို့နိုင်ငံသားဖြစ်စေရန်အခွင့်အလမ်းပေးမည်ဟုတုံ့ပြန်ပြောဆိုခဲ့ပါသည်ဤနည်းအားဖြင့်ဟောင်ကောင်ပြည်သူ300,000ကျော်သည် UK သို့ရွှေ့ပြောင်းလာနိုင်ပြီးအခွင့်အလမ်းရရှိစေမည်ဖြစ်ပါသည်ဟောင်ကောင်ဒီမိုကရေစီအရေးတက်ကြွလှုပ်ရှားသူထင်ရှားသောလူငယ်များနှင့်တဦးဖြစ်သည့်နတ်သန်လောကဆူယောခတ်တန်သောလုံခြုံရေးဥပဒေအတွက်၎င်းနေဖြင့်ပြည်တွင်းကိုပြောင်းရွှေ့ပြီးဖြစ်ကြောင်းတနင်္လာနေ့ကပြောခဲ့ပါတယ်အဆိုအရဥပဒေသည်စီယုံတိမ်သွင်းခြင်းစုဖူထားကြောင်းလုံဆော်ခြင်းအကြမ်းဖက်ခြင်းနှင့်ပြည်ပနှင့်ပူးပေါင်းကြံစည်ခြင်းများအတွက်ထောင်ဒဏ်တသက်တကျုံအထိပြစ်ဒဏ်ချမှတ်နိုင်ပါတယ်နတ်သန်လောကကျွန်တော်ရဲ့ဆုံးဖြတ်ချက်ကပုဂ္ဂိုလ်ရေးရာရွေးချယ်မှုဆိုရတဲ့မဟာဗျူဟာမြောက်လှုပ်ရှားမှုပါဟောင်ကောင်မှာလွတ်လပ်စွာထုတ်ပေါ်ပြောဆိုခွင့်ရကြတော့မှာမဟုတ်ပါဘူးချင်းချောက်မှုတွေမတရားဖန်ဆီးချုပ်နှောင်မှုတွေနဲ့ရဲတွေကအင်အားသုံးနှိမ်နင်းမှုတွေလှုပ်လာတော့မှာပါကျွန်တော်ရဲ့ဖြစ်တည်မှုကသတိပေးအချက်ပြဖို့ပါပြည်သူတွေတိခဲ့တဲ့ဟောင်ကောင်ဆိုတာမရှိတော့ဘူးဆိုတာလူတွေကိုသတိပေးဖို့အတွက်ဖြစ်ပါတယ်ဟုဆိုပါတယ်သို့သောပြည်ထောင်နေဖြင့်ဟောင်ကောင်ဒီမိုကရေစီလှုပ်ရှားသူများကိုနိုင်ငံတွင်းသို့လာခွင့်ပြုခြင်းသည်အလွန်အနည်းများလိမ့်မည်ဟုရှုကသတိပေးခဲ့ပါတယ်။ဒါကအရန်ကိုကြီးလေးတဲ့ပြဿနာပါ။အကျိုးဆက်တွေဘယ်လိုဖြစ်လာမလဲဆိုတာကျွန်တော်တို့စောင့်ကြည့်ရမှာပါဟုရှုကပြောခဲ့ပါတယ်ခင်ဗျာ။ဟုတ်ကဲ့ခင်ဗျာဒီစီဇန်လေးကိုဒီမှာပဲရှင်းလားလိုက်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။